တင်ဟာ freelance lifestyle ကိုရဖို့စဉ်းစားနေတဲ့လူငယ်တစ်ယောက်လားအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ creator ဘိုင်းကောင်းဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီကနေ့မှာတော့ freelance lifestyle ကိုဘယ်ကနေစတင်ရမလဲဆိုတာကို share လုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်အပါအဝင်ကျွန်တော်တို့လူငယ်တော်တော်များများဟာလွတ်လပ်မှုကိုကြိုက်နေတတ်ကြပါတယ်မလွဲတာလို့လားကျွန်တော်တို့တွေကမနက်9ညနေ9ဆိုတဲ့တိုင်းစုံကြီးအတွင်းမှာနေ့စဉ်စက်ရုပ်တွေလိုမျိုးလှုပ်နေကြရတာပါကျွန်တော်ကိုယ်တိုင်ကလည်းအဲ့ဒီတိုင်းစုံကနေရုံထွက်နိုင်ဖို့အမြဲစဉ်းစားမိနေတဲ့လူငယ်တစ်ယောက်ဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်လိုမျိုးစဉ်းစားမိနေတဲ့လူငယ်တစ်ယောက်ရှိရင်ဒီဗီဒီယိုကိုအဆုံးထိကြည့်သွားပေးပါ။ကျွန်တော်ဟာကျွန်တော်ရဲ့ content creation ကိုအသုံးချပြီးတော့ကျွန်တော်လိုရုံထွက်ဖို့ကြိုးစားနေတဲ့လူငယ်တွေကိုဘယ်ကနေစတင်ရမလဲဆိုတဲ့လမ်းကြောင်းတွေကိုလမ်းညွှန်ပေးချင်ပါတယ်။ကျွန်တော်ဟာ Nucleus ဆိုတဲ့ community ကနေသိမြင်ခဲ့ရတာလေးတွေကို share လုပ်ပေးချင်ပါတယ်။ဟုတ်ကဲ့ကျွန်တော်တို့ဟာ freelance ဆိုတဲ့အဆင့်မရောက်ခင်မှာskill set ဆိုတဲ့အတတ်ပညာတစ်ခုခုကိုကျွမ်းကျင်စွာတင်ယူတက်မြောက်ထားရပါမယ်။နောက်ပြီးကိုကမိမိရဲ့ niche ကိုသိအောင်လုပ်ပြီးဘယ် skill set တွေနဲ့လူတွေကိုဘယ်လိုကူညီဖြည့်ချင်းပေးနိုင်မလဲဆိုတာပါပဲ။ဥပမာအနေနဲ့ပြောရမယ်ဆိုရင်ကျွန်တော်ရဲ့ content creation skill နဲ့လူတွေကို knowledge sharing လုပ်ပေးရဆိုတာမျိုးပေါ့။စသဖြင့် video editing, content writing digital marketing copywriting လိုမျိုး skill set တွေနဲ့လူတွေရဲ့လိုအပ်ချက်တွေနဲ့ပြဿနာတွေကိုကူညီဖြေရှင်းပေးရင်ကိုယ်ပိုင်လမ်းကြောင်းဖြစ်တဲ့ freelance ဆိုတဲ့အဆင့်ကိုရောက်နိုင်တယ်ဆိုတဲ့နည်းလမ်းကိုကျွန်တော်က Nucleus ဆိုတဲ့ community ကနေသိမြင်ခဲ့ရပါတယ်။ဒါကြောင့်မို့ freelance ဘဝကိုအားကျမိတဲ့ကျွန်တော်ကိုယ်တိုင်လည်းပဲရှေ့ဆက်ပြီးအသိပညာတွေကို share လုပ်နိုင်ဖို့လိုအပ်တဲ့ skill set တွေကိုအမြဲတမ်းသင်ယူလေ့လာနေရမယ်ဆိုတာသိမြင်လာပါတယ်။နောက်ထပ်ဗီဒီယိုမှာကျွန်တော်က content creator တယောက်မှာရှိထိုက်တဲ့ skill set တွေကိုအသေးစိတ်ရှင်းပြသွားမှာမို့ကျွန်တော်ရဲ့ TikTok account ကို like and follow လုပ်ခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုကျေးဇူးတင်ပါတယ်